ထောင်၅၆၀နှစ်လီနေ့မြန်မာတက္ကသိုလ်ထောင်၃၈၀နှစ်ခုနှစ်ခရစ်နှစ်၂၄ကိုလနှစ်ထောင်၂၀အင်္ဂါနေ့ရန်ကုန်တိုင်းဒဂုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်၁၄ရပ်ကွက်ရွှေဝါဝင်းကျောင်းမုတ်ကုတ်ဝိပဿနာဓမ္မရေးသားကြီးအတွင်းတရင်သုံးတော်မူကြကုန်သောဖခင်အမှုပြုသောတန်ဃာတော်ရှင်သူမြတ်တို့၏တိလကုံတမာတိကုံပညာကုံတို့ကိုအာယုံပြု၍အာယုံစွမ်းနှင့်နဝကမ္မအတွေ့လူအယယာအသုံးပြုနိုင်ရန်စက္ကလူရန်ပူဇော်ကြတဲ့အလူဒါယကအလူဒါယကမမိသားစုပေါင်းတော်ကောင်းများကတော့အလူဒါယကကြီးဦးတင်ကျော်အလူဒါယကမကြီးတော်ကြီးမိသားစုတထုံမြို့မှစက္ကလူရန်ပူဇော်တဲ့အလူတော်မင်္ဂလာဖြစ်ပါတယ်လူချင်းအလူမမိသားစုပေါင်းတော်ကောင်းတို့သည်အွန်လိုင်းမှကနေတရားနာယူကြည်ညိုရသည့်အတွက်ကြောင့်စေတနာတရားတရားတွေဖြစ်ပွားပြီးတော့ရှူဝင်းကျောင်းတိုက်ကြီးမှာတထုံမြို့ကနေလှမ်းလူတဲ့အလူတော်မင်္ဂလာဖြစ်ပါတယ်လူအယယာကိုအသုံးပြုနိုင်ရန်နဝကမ္မလူတော်ငွေတသိန်းချက်လူရန်ပါတိရှင်ဖရာဆိုပြီးစက္ကလူရန်ဥဇော်တိလူရှင်အလူမမိသားစုအပေါင်းတော်ခေါင်းတို့အားအနုမောဒနာတရားလေးတူတူချင်းချင်းလူရင်ဟောပြပေးပါမယ်စေရနာကောင်းမှခံကောင်းသည်တရားတော်ဒီတရားကလေးကိုမဟောချမနာချခင်တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားရှ िख ောပူဇော်ခရတော်ဗုဒ္ဓဝန္ဒနာခန္ဓာဗုဒ္ဓဝန္ဒနာပါဠိတော်လေးနဲ့ဥစဉ်များရှ िख ောပူဇော်ခရမှာဖြစ်ပါတယ်ဝိဇာစရဏတံပန္နဂုံတော်ဘွယ်ဘုရားရှ िख ောပါဠိတော်လေးဖြင့်ရှ िख ောပူဇော်ခရမှာဖြစ်ပါတယ်အယုံတပါစိတ်မသွားပဲနာယူကြည်ညိုချင်အောင်သောဘဂဝါဣတိပိဝိဇ္ဇာစရဏတံပံသောဝိဇ္ဇာစရဏတံပံသောဝတ္တသောဘဂဝါဝိဇ္ဇာစရဏတံပနံတံတရဏံကိသာမိဝိဇ္ဇာစရဏတံပနံတံသီရတနမာမိဝိဇ္ဇာစရဏတံပံသောတိစိရံပါဠိတုဝိဇ္ဇာစရဏတံပံသောတိဒုက္ခံတိတုသောဘဂဝါထိုရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဤသို့လျှင်ဝိဇ္ဇာသုံးမှဝိဇ္ဇာရှစ်ပါးစရဏ15ပါးတို့နှင့်ပြည့်စုံတော်မူသောအကြောင်းလေဝိဇ္ဇာစရဏတံပံသောဝိဇ္ဇာစရဏတံပံဟုသောဂုဏ်တော်တူဖြင့်ကြည်ကျူ၍မကုံပြမပုံတိုင်အောင်ပြန်လိုင်ကြောကြတော်မူပါ၏မြတ်စွာဘုရားသောဘဂဝါထိုရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဝတ္တစင်စေဧကံအမှန်အပြင်ဤတိပိဤသို့လည်းယင်ဝိဇ္ဇာသုံးမှဝိဇ္ဇာရှစ်ပါးစရဏ15ပါးတို့နှင့်ပြည့်စုံတော်မူသောကြောင့်လေဝိဇ္ဇာစရဏတံပံသောဝိဇ္ဇာစရဏတံပံဟုသောဂုံတူနှင့်ချီကျူ၍မကုံပြမပုံတိုင်အောင်ပြန်လိုင်ကြောကြတော်မူပါ၏မြတ်စွာဘုရားဝိဇ္ဇာစရဏတံပံဝိဇ္ဇာစရဏတံပံဟုသောဂုံတူနှင့်ပြည့်စုံတော်မူသောတန်ထိုသုံးလောကထွထရှင်တော်မြတ်ဘုရားကိုတရဏံဆင်းရဲကိုဖြောင်းချမ်းသာခြင်းသို့ရောက်စေတတ်သောအာကုဇေယစေဟု၍ကိသာမိမိဝဲစီကအတိမပြုပါ၏ဝိဇ္ဇာစရဏတံပနံဝိဇ္ဇာစရဏတံပနဟုသောဂုံတူနှင့်ပြည့်စုံတော်မူသောတန်ထိုသုံးလောကထွထရှင်တော်မြတ်ဖရာကိုသီရတာဥကောင်းယရဏမြတ်အင်္ဂါဖြင့်နမမိယုတိမြတ်ို့လက်ဆုံးမူ၍ရှ िख ောပါ၏မြတ်စွာဘုရားဝိဇ္ဇာစရဏတံပံတော်ဝိဇ္ဇာစရဏတံပံဟုသောဂုံတူနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသည်
ဒီတုံမကံယရနာသုံးယမျက်ထမျက်ကိုစိကကုွယ်လေးရှိကြပေကုန်သောအလူတရာယီဥတင်ကျော်အလူတရာယီကမာယီတော်ကြီးနှင့်မိသားစုအပေါင်းဣတရာဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သောကဝါသူကဝါသာခொနိယတသမီအားလုံးသောဓမ္မမေဆွေတရားနာပရိသတ်အပေါင်းတို့ကောင်းတို့အား စီရင်ကဆူယောဂဆူဖီဆူအန္တရဆူအမျိုးမျိုးတို့မှလွတ်မြောက်၍ကိုယ်စိတ်နှင့်ဖြာကျမ်းမာခြင်းချမ်းသာခြင်းဝမ်းသာခြင်းတို့နှင့်ပြည့်စုံရ၍အသက်ရှိသမျှကာလပတ်လုံးပါဠိတုအန္တရကင်းငါကျမ်းမာချမ်းသာစွာဖြင့် ဖိမတိယမခလူရစန္ဒပြဝရလီအောင်ကောင်းစွာမသွေးဆောင်ရှောက်ပေးသနာတော်မူလိုက်ပါစေတည်းဝိဇာစရဏသံပံတော်ဝိဇာစရဏသံပံနာဟုသောဂုံတုနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသည်တေတုံမကံယရနာသုံးယမျက်ထမျက်ကိုစီကကိုွယ်လေးရှိကြပေကုန်သောအလူတရာယကာယီဥတင်ကျော် အလူတရာယီကမာယီတော်ကြီးနှင့်မိသားစုအပေါင်းဣတရာဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သောအလုံးသောဓမ္မမေဆွေတရားနာပရိသတ်အပေါင်းတို့ကောင်းတို့အားသူခံကဆူယောဂဆူဖီဆူအန္တရေဆူအမျိုးမျိုးတို့မှလွတ်မြောက်၍ကိုယ်စေ၆ဖြာကိုယ်စေ၈ဖြာမနစ်သက်စေရာဖီယောဂါတို့ကင်းကွာကြလျက် ကိုယ်စိတ်နှင့်ဖြာကျမ်းမာခြင်းချမ်းသာခြင်းဝမ်းသာခြင်းမှန်သမျှကိုတေတူယဟုလာတာပမာထား၍မဟုမဟာကရုဏာမြတ်တရားဖြင့်ကောင်းစွာမသွေးပေးသနာတော်မူလိုက်ပါစေတည်းဒီကနေ့အလူထာယကအလူထာယကမှမိသားစုပေါင်းတော်ကောင်းတို့အား စေရနာကောင်းမှခံကောင်းပြီဆိုတဲ့တရားကလေးနဲ့ကျေးဇူးပြုပေးမှဖြစ်ပါတယ်။အားဖြင့်လို့လဲဆိုရင်ဒီကနေ့အလူရှင်အလူမမေတ္တာစုပေါင်းတော်ကောင်းနေဟာယူအဝင်းကြောင့်တိုက်ကြီးလေးပဲတစ်ခါမှမရောက်ဖို့ပါဘူး။ဦးစင်းမြားနဲ့လည်းပဲတစ်ခါမှမတွေ့ဘူးမကြုံဘူးပါဘူး။အွန်လိုင်းပေါ်ကနေတရားလေးနာယူကြည့်ယူရင်းနဲ့အရှင်ဖေဟာနဝကံမအဖြစ် ဆက်ကလူတန်းပူဇော်ပါတယ်ဖုရားဆိုပြီးတော့ကိုအာယုံစွမ်းနဲ့နဝကမ္မဤမှန်လျက်အလူတော်မူတသိန်းချက်တို့ကိုစေတနာသရတရားထက်ထက်တန်တန်ဖြင့်တန်ပြီးတော့လူတန်းပူဇော်ကြတာဖြစ်လို့အလူရှင်များရဲ့စေတနာကိုတန်ဖိုးထားတဲ့အနေနဲ့ဦးဇင်းမြတ်ကတရားစကားလေးပြန်ပြီးတော့ပြောပြပေးတာဖြစ်ပါတယ်အလူရှင်လူမမေတ္တာစုတွေမတွေ့ဘူးမကြုံဘူးမမြင်ဘူးပါပဲလျက် အဝေးကြီးကနေလှမ်းပြီးတော့လှူဒန်းဖို့ဆိုတာစဉ်းစားကြည့်ရင်အလွန်အင်မတန်မှဒါခဲရင်လည်းအလုပ်တစ်ခုလို့ပြောရမှာဖြစ်ပါတယ်။တာမန်စေရနာတရာတရားနဲ့အခုလို့လှူဒန်းဖို့ဆိုတာမလွယ်ပါဘူး။စေရနာတရာတရားအကြောင်းအကျိုးတွေအလွန်အင်မတန်မှကောင်းသည့်အတွေ့အကြုံသာလျှင်ယခုလို့လူပြစ်တန်ပြစ်သာသနာပြုပြစ်တယ်လို့ပြောရမှာဖြစ်ပါတယ်။ ဒါကြောင့်စေရနာလို့ပြောရင်အလူရှင်များအလုံးနားလည်ပြီးသားဖြစ်ပါတယ်။ပုပ္ပစေရနာမုံဇစေရနာအပရစေရနာဆိုပြီးတော့စေရနာသုံးမျိုးတလောကလုံးသိပြီးသားပါ။ပုပ္ပစေရနာဆိုတော့ဥပ္ပိဝါဒနာသူမနောတရံစိတ်တံပတ္တတိ တတဝအတ္တမနောဟောတိဧတယညတသံပရာဆိုပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဆုံးမထားတဲ့အတိုင်းပုပ္ပစေတနာတဲ့ပုပ္ပစေတနာဆိုတာကတော့မလူခင်ကလေးကကြွတင်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေတဲ့စေတနာလေးမလူခင်ကကြွတင်ပြီးတော့ဖြစ်ပေါ်နေတဲ့စေတနာအေရှုဝဝင်းကြောင့်မှာ သံခေဝေဘောဇင်နဝကမ္မအတွေ့ရည်မှန်းလျက်အလူတော်ငွေတသိန်းချက်လှူရအောင်မှာ
လူတော်ငွေတသိန်းချက်လူရအောင်မှာရှောဝင်းចောင်းတိုက်ကြီးမှာတို့လူရအောင်မှာဟိလူရအောင်မှာဟိဆိုပြီးတော့မလူကင်ကလေးကကျူတင်းပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီးမိမိရဲ့စေရနာတွေမှာမိမိရဲ့စိတ်ထဲမှာကြီးနူးနေတာအဲ့ဒီလူကြီးနူးနေသမျှကာလပတ်လုံးစေရနာတွေတဖွာဖွာဖြစ်တယ်လို့ခေါ်တယ်အဲ့ဒီစေရနာတွေတဖွာဖွာဖြစ်နေသမျှကုသိုလ်တွေတဖွာဖွာ လူရအောင်မှာငါအဲ့ဒါလူချင်းနေတာလူကိုလူအောင်မှာလူကိုလူအောင်မှာဆိုပြီးတော့တဲ့စေရနာတွေတဖွာဖွာဖြစ်နေတော့အဲ့ဒီစေရနာစဖြစ်တဲ့အချိန်ကစပြီးတော့ကုသိုလ်တွေစရနေပြီစေရနာတွေစဖြစ်နေကြတဲ့ကအဲ့ဒါကုသိုလ်တွေစရနေတာမလူခင်ကလေးက จุติญပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေတာစေရနာတွေတဖွာဖွာဖြစ်နေတာအဲ့ဒီကလေးကပုပ္ပစေရနာစပြီးတော့ဖြစ်တဲ့အချိန်ကစပြီးတော့ကုသိုလ်စိတ်တွေဖြစ်နေပြီကုသိုလ်စိတ်တွေဖြစ်နေပြီမလူခင်ကจุတင်ပြီးတော့ဝမ်းသာခြင်းနူးနေတာအဲ့ဒါပုပ္ပစေရနာဒုတိယကမုံစံစေရနာ မုံစံစေရနာဆိုတာကယခုလိုလှူစေချိန်ခါမှာဝမ်းမြောက်ဝမ်းသာဖြစ်နေတာလှူစေချိန်ခါမှာကြီးကြီးလင်းလင်းရွှင်ရွှင်လန်းလန်းဝမ်းမြောက်ဝမ်းသာငါလှူခွင့်ရပြီငါလှူခွင့်ရပြီငါဒီကနေ့ကတော့လှူလိုက်ရပြီဟေ့ဒီကနေ့လှူလိုက်ရပြီဆိုပြီးတော့တကယ်ပီတိတွေတပွားပွားဖြစ်ပြီးတော့လှူနေတဲ့ချိန်ခါမှာဝမ်းသာကြီးနူးနေတာကို မလူခင်ကကြိုတင်ဝမ်းသာရင်ပုပ္ပစေရနာလူစေချင်းခါမှာဝမ်းသာကြည်နူးနေရင်မုံစံစေရနာအဲ့ဒီလိုလဲလူခွင့်ရရောငါလူလိုက်ရပြီဟေးဝမ်းသာလိုက်တာငါလူလိုက်ပြီကဲအဲ့တော့ငါတော့လူခွင့်ရပြီဟေးလူပြီးသွားပြီဆိုပြီးတော့အဲ့ဒါလေးကိုပြန်တွေးပြီးတော့သတိရတိုင်းသတိရတိုင်းကုသိုလ်စိတ်တွေဖြစ်တာ တရိယာတိုင်းတရိယာတိုင်းကုသိုလ်စိတ်တွေဖြစ်တာအဲ့ဒါအပ္ပရစေတနာလို့ခေါ်ပါတယ်အပ္ပရစေတနာလို့ခေါ်ပါတယ်ပြန်တွေးတိုင်းပြန်တွေးတိုင်းတရေနိုးလို့တရိယာတွေဝမ်းမြောက်ဝမ်းသာဖြစ်တယ်အဲ့ဒါအားလုံးဟာကိုပြုတ်ထားတဲ့ကုသိုလ်ကလေးကိုပြန်ပြီးတော့တွေးတိုင်းတွေးတိုင်းတရိယာတိုင်းတရိယာတိုင်းကုသိုလ်ဖြစ်တယ်လို့ဒီလိုနားလည်ရတယ် မလူခင်ကဖြစ်တဲ့စေတနာဆိုရင်ပုပ္ပစေတနာလူစေချင်းခါမှာဖြစ်ရင်မုံစံစေတနာလူပြီးနောက်မှာဖြစ်ရင်အပ္ပရစေတနာဆိုပြီးတော့စေတနာ၃ဌံပြည့်စုံရတယ်မလူခင်ကဝမ်းသာရင်ပုပ္ပစေတနာလူစေချင်းခါမှာဝမ်းသာကြည်နူးပြီးတော့ဖြစ်တာကမုံစံစေတနာလူပြီးနောက်မှာပြန်တွေးတိုင်းပြန်တွေးတိုင်းဝမ်းသာကြည်နူးပြီးတော့ဖြစ်ပေါ်တဲ့စေတနာကအပ္ပရစေတနာ ဘုရားဘာသာဝင်သရောဇင်းနေဟာမလူခင်ကလည်းဝမ်းသာတဲ့ကြည်နူးတယ်လူစဲချင်းခါမှာလည်းပဲဝမ်းသာတဲ့ကြည်နူးတယ်အဲ့ဒီလိုလှူလိုက်တန်းလိုက်တဲ့ခါမှာအခက်ခဲတစုံတရာပေါ်ပေါက်သွားပြီဆိုရင်တော့အစကတော့ငါဒီလိုမှန်းသိရင်မလူပါဘူးဆိုပြီးတော့စေတနာပြတ်သွားတတ်တယ်အဲ့ဒီစေတနာဟာလှူပြီးနောက်မှပြတ်တာဖြစ်သည့်အတွက်ကြောင့်အပ္ပရစေတနာပြတ်တယ်လို့ခေါ်ပါတယ် အပ္ပရစေရနာပြတ်တတ်တယ်လူတိုင်းမဟုတ်တော့လည်းပဲလူတဲ့ခါမှာအကြောင်းကျိုးမညင်ညွတ်ရင်အစကဒီလိုမှန်းသိရင်မလူပါဘူးဆိုတာမျိုးတွေဖြစ်တတ်တယ်အဲ့တော့စေရနာ၃ဌံမပြည့်စုံတော့ဘူးနောက်ဆုံးအပ္ပရစေရနာပြတ်သွားတာအပ္ပရစေရနာပြတ်တော့အရှင်ဘုရားဘာဖြစ်မှာလဲအပေကြမှာလားဆိုတော့မဟုတ်ဘူးတဲ့စေရနာက၃ဌံပြည့်စုံရမှာ ဘုရားစေရနာနဲ့လည်းပြည့်စုံရမယ်။မုံစံစေရနာနဲ့လည်းပြည့်စုံရမယ်။အပ္ပရစေရနာနဲ့လည်းပြည့်စုံရမယ်။စေရနာ၃ဌံပြည့်စုံရင်အကျိုးပေးကလည်းပြည့်ပြည့်ဝဝအကျိုးရတယ်။စေရနာ၃ဌံကမပြည့်စုံမဲနဲ့ရော့သွားရင်အကျိုးပေးလည်းရော့သွားတယ်လို့ဥစဉ်များဒီလိုသုံးသပ်ပါတယ်။အဲ့တော့စေရနာ၃ဌံပြည့်စုံရင်အကျိုးပေးလည်းပြည့်စုံတယ်။ စေရနာ၃ဌံနဲ့တခုခုရော့ရင်စေရနာရော့ရင်အကျိုးပေးရော့တယ်စေရနာရော့ရင်ကံရော့တယ်လို့ဒီလိုပြောရမှာပေါ့စေရနာပြည့်မှကံပြည့်တာအဲ့တော့စေရနာကောင်းမှကံကောင်းမှ
စေရနာဟာသုံးမျိုးလုံးကောင်းပြီးတော့ပြည့်စုံရင်အကျိုးပေးကလည်းပဲပြည့်ပြည့်စုံစုံအကျိုးပေးတယ်အေးအဲ့ဒီတော့စေရနာသုံးတယ်မပြည့်စုံသည့်အတွက်ကြောင့်နဲ့အကျိုးပေးရောသွားတာလေအကျိုးပေးဆိုးတယ်လို့တော့မပြောလို့ပါဘူးအကျိုးပေးရောတယ်လို့ပဲပြောပြရစေဦးဇင်းတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်အခါတုန်းကအာကန္တုကတတိယီဆိုတာရှိတာပေါ့ အာကန္တုကတတိယီဆိုတာချမ်းသာလိုက်တာတော့ကောင်းများကြီးအယံကိုချမ်းသာလားအယံချမ်းသာတဲ့အာကန္တုကတတိယီကွယ်လွန်နေစရောက်သွားတဲ့အထိစာရင်လည်းပဲစကွဲထမင်းပုံရင်ပေါ့ဗျာဘုရားလက်ထက်ကစကားနဲ့ပြောရရင်စကွဲထမင်းပုံရင်ပဲအဲ့တော့တကယ်ကိုစကွဲကိုထမင်းချက်စားတာဘလောက်ကစီနေတယ်လဲဆိုတော့စဉ်းစားကြည့် ကိုကိုကိုတောင်မတ္တထာတာပက်စံဒီအယံချမ်းသာတယ်အာကန္တုကတတိယီအယံချမ်းသာတာသူကွယ်လွန်နေစရောက်သွားတဲ့အခါမှာတဲ့အမွေဆက်ခံမဲ့လူမရှိလို့ရှင်ဘယင်ကနေပြီးတော့မင်းဗန္နာဖြစ်သိန်းစီးလဲရတာတတော်ကောင်းများကြီးခொနှစ်ရက်ခொနှစ်လီသိမ့်ယူရတယ်ဒီအာကန္တုကတတိယီရဲ့ပစ္စည်းဥစ္စာတွေကိုသိမ့်ယူရတာမင်းဗန္နာဖြစ်သိမ့်ရတာတောင်ခொနှစ်ရက်လောက်သိမ့်ယူရတယ် ခொနှစ်ရက်ခொနှစ်လီသိမ့်ယူရတယ်တတော်ကောင်းများဦးဇင်းများပိုင်ဆိုင်ထားတဲ့ပစ္စည်းဥစ္စာကိုတကယ်မင်းဗန္နာဖြစ်သိရင်တမနဲ့တောင်မကြပါဘူးခဏလေးပြောင်းသွားမှာဒါပေမဲ့အာကန္တုကတတိယီဘလောက်ချမ်းသာတယ်လဲဆိုရင်ခொနှစ်ရက်သိမ့်ယူရတယ်ခொနှစ်ရက်ကိုသိမ့်ယူရတာတဲ့အဲ့လောက်ချမ်းသာတဲ့အာကန္တုကတတိယီဒါပေမဲ့လို့စားတော့လဲပဲဇကွဲထမင်းပုံရင်ချို့ချို့တဲ့တယ်ပဲ ဝတ်တော်လည်းပဲသူဝတ်ထားတဲ့အဝတ်ကလည်းပဲချို့ချို့တဲတဲ့နွန်းနွန်းပါပါလေးပဲအေးအဲ့တော့သူဆောင်းတဲ့ထီးဆိုရင်တိရွက်ကိုပဲထီးလို့ဆောင်းတယ်တိရွက်ကိုထီးလို့ဆောင်းတာကောင်းကောင်းမွန်မွန်မသုံးရင်ဘူးကောင်းကောင်းမွန်မွန်မစားခြင်းဘူးမရှိလို့လားဆိုတော့မဟုတ်ဘူးရှိပါလျက်နဲ့ကိုအကောင်းမကြိုက်တာ မချမ်းသာလို့လားမဟုတ်ဘူးချမ်းသာပါလျက်နဲ့အကောင်းမကြိုက်တာချမ်းသာပါလျက်နဲ့အကောင်းမကြိုက်တာအလုံးအင်မတန်မှတနာစရာကောင်းတာဝတ်တိုင်းရင်လည်းပဲချို့ချို့တဲတဲ့တနာစရာလေးလူချမ်းသာကြီးတတိယီနာမည်ကတော့တတိယီဒါပေမဲ့လို့သူ့ကြည့်ရတာချို့ချို့တဲတဲ့ကလေး သူစားရင်လဲချို့ချို့တဲတဲ့သူဝုတ်ရင်လဲချို့ချို့တဲတဲ့သူနေတော့လဲဖြစ်ကြတဲ့ဆန်းနေတာဘာဖြစ်လို့မြန်စင်စင်ရဲရဲကြီးနေစင်စင်ရဲရဲကြီးစားစင်စင်ရဲရဲဝုတ်ရတာလဲချမ်းသာပါလျက်နဲ့ဘာဖြစ်လို့မြန်အဲ့ဒီလိုချို့တဲ့နေရတယ်လဲလူချမ်းသာနော်ချမ်းသာပါလျက်နဲ့ဆင်းရဲနေတာ ပဲဆန်ဒီချမ်းသာပါလျက်နဲ့နေတာထိုင်တာစားတာတောက်တာကဆင်းရဲနေတာချမ်းသာလျက်နဲ့ဆင်းရဲနေတာအေးအဲ့ဒီဆင်းရဲတာကဘာဖြစ်လို့အဲ့ဒီလိုကြီးချမ်းသာပါလျက်နဲ့ဆင်းဆင်းရဲရဲနေထိုင်တာလဲကိုကိုကိုဘာကိုကိုကိုတောင်စေတနာမထားနိုင်တာဘာဖြစ်လို့လဲဘာဖြစ်လို့လဲသူများစေတနာမထားနိုင်တာအသာထားကိုကိုကိုတောင်စေတနာမထားနိုင်လို့ကိုကိုကိုကောင်းကောင်း ကောင်းကောင်းကြွေးခြင်းနဲ့စေတနာကောင်းကောင်းဝတ်စေခြင်းနဲ့စေတနာကောင်းကောင်းနေခြင်းနဲ့စေတနာကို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 ပေါ်တောင်စေတနာကသိမထားနိုင်တော့ကိုကိုကိုတောင်မတတာတော့ဘူးတဲ့ဘာဖြစ်လို့အဲ့ဒီလိုဖြစ်ဆိုရင်းနဲ့ဂျုံရတာလဲအာကန္တုကတတိယီအယံချမ်းသာပြီးတော့ကြီးကြီးတဲ့ချမ်းသာတဲ့အာကန္တုကတတိယီခொနှစ်ရက်သိန်းတာတော့မကုန်ဘူးတတော်ကောင်းများဘလောက်ချမ်းသာချမ်းသာဒီနေ့ခင်မှာခொနှစ်ရက်သိန်း
ကိုယ့်ဘဝတတိယခုနှစ်ခုနှစ်လေးကိုသိယူရတာအဲ့ဒီလောက်ထိချမ်းသာပါလျက်နေစင်စင်ရဲ့ရဲ့နေရတာစင်စင်ရဲ့ဆားရတာစင်စင်ရဲ့ဝတ်ရတာဘာမှမဖြစ်လို့လေအရှင်ဘုရားလူချမ်းသာကြီးလို့တလောကလုံးကတမုတ်ထားတာလူချမ်းသာကြီးလို့တမုတ်တာသူနေနေတာကစင်စင်ရဲ့သူစားနေတာကစင်စင်ရဲ့သူဝတ်နေတာကစင်စင်ရဲ့အဲ့ဒါဘာဖြစ်လို့လေ အဲ့ဒါကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသူ့ရဲ့ဒီမစားခြင်းမတောက်ခြင်းဆိုပြီးတော့အဲ့ဒီလိုဖြစ်နေရချမ်းသာပါလျက်နဲ့
छूजू टेरे नीठाई साताओ बीरो ऐलो अचू बीरी छूजू टेरे फिर द्वारा वो म्यास व्याप्या का प्यान बीरो सरलनी ने प्यान होरे लोनी बी तो अधिकाला रूंगा ले दुगा तठीजी वे शिंबी यंगा नंदो खोरो नंदो तो बीसे का बोला शिंदु म्या का ले सोंगन जो लंकी मातो सोना पो अशिंबिया बेजुआ मलुले अशिंबिया टगारो तठी सोंचुआरा पो มันละว่าอาชิมยาดาซวยพญาตะเวรโหยเอ็งโกซ้นอลุขันจั่วတော့หมู่ว่าอาชิมยาพญาตะบี้รอตรินตรินสึกะมาจั่นไล่ป่าเมอาชิมยาตะกาเตี่ยวกัปปิยะเตี่ยวแท้ไปไล่เตอีตะทีกรมายิเมนเปียวไล่กว่างาซาตะโลจะจานันนะกงๆมอมๆนะเฉ็บปิ้วปิ้วหลุเรนไปไล่ป่าโลเปาะซะหมอกว่าเกเมนไล่ตั้วซุปิ้วแท้ไปไล่เอริโลแท้ไปไล่တော့ เอริกัปปิยะตะกากันแลอโจจองตะทีกรมายูเปาะปะเปาะปะรอตะทีกรมายีแลอายะปายะเนี่ยเฉ็บปุ๊บปีล้องหลุไล่เตซ้อนนี่ซ้อนเองนี่กองๆมอมๆล้องหลุไล่ตาเอริซ้อนนี่อลุคันปีปิสิกาพุทธาရှင်ตุเมียเปลี่ยนจั่วล่ะตะทีเยแลนันโนวานี่เปลี่ยนล่ะลั้นขยีมาดุติยะจิ่งทัดส่งเนี่ยดุติยะจิ่งทัดส่งเนี่ยคาจ้ะรอရှင်พญาซ้อนยะเกล่ะရှင်พญายะเกเรตะกาโรตะที ရှင်ဘုရားဘုရားတပည့်တို့ကြည်ပြရစေဘုရားဆိုပြီးတော့တပည့်ကိုဖွင့်ကြည့်လိုက်တဲ့အခါမှာအိုးတပည့်ထဲကထွက်လာတဲ့အနတ်အရသာတွေဟာအလွန်အမတန်မှထူးမြတ်ကောင်းမွန်တဲ့ဟိုတကယ်ကိုမတွေ့ဘူးမကြုံဘူးတဲ့အနတ်သာမျိုးအနတ်အရသာမျိုးတွေကိုတွေ့ရတော့အော်ကြည်စမ်းဒီလောက်ကောင်းတဲ့ ထမင်းနေဟင်းနေကိုဒီကိုတော့မလောင်ပဲနဲ့ငါအလုတ်သမားတွေချက်ပြုတ်ကျွေးမွေးပြီးတော့အလုတ်ခိုင်းရင်ငါဒီထက်နှစ်ဆချမ်းသာမှာဒီထက်ငါအများကြီးပိုချမ်းသာမှာဒီကိုတော့ကိုမလူပဲနဲ့အလုတ်သမားတွေကိုကောင်းကောင်းကျွေးပြီးကောင်းကောင်းခိုင်းရင်ငါဒီထက်အများကြီးပိုချမ်းသာမှာအစကတော့ငါကြူသိခဲ့ရင်ဒီကိုတော့မလူပဲနဲ့အလုတ်သမားတွေကိုငါကျွေးပြီးခိုင်းနေ อ๋อအစကဒီလိုမသိလို့လူပြစ်တာအစကသာကြူသိခဲ့မယ်ဆိုရင်လူပြစ်မှာမဟုတ်ဘူးတဲ့အလုတ်သမားတွေကိုကြွေးပြီးတော့အားရပါးရခိုင်းပြင်မယ်ဒါဆိုရင်ငါတော်တော်ချမ်းသာမှာတိတက်ကိုအများကြီးချမ်းသာအောင်မှာလူပြီးတဲ့နောက်မှာစေရနာကလေးပြတ်သွားတာလူပြီးနောက်မှာအပြတ်တဲ့စေရနာအပရစေရနာလို့ခေါ်တယ် လူစေချိန်မှာပြည့်ရင်တော့မုံစမလူငင်ကပြည့်ရင်ပုပ်ပညံတော်အဖြစ်လူပြီးနောက်မှာပြတ်တတ်တဲ့သဘောတရားရှိတာများတယ်အဲ့တော့အပရစေတနာပြတ်သွားတယ်အဲ့ဒီအပရစေတနာပြတ်သွားတဲ့ခါကျတော့သူဒီလူပြီးနောက်မှာစေတနာပြတ်သွားတာဖြစ်လို့တဲ့ လူတဲ့အတွက်ကြောင့်ချမ်းသာပါတယ်ပိစေကဗုဒ္ဓရှင်သူမြတ်ကြီးကိုလူတော့ချမ်းသာတဲ့တတိယဖြစ်သွားတယ်အာကန္တုကတတိယဆိုပြီးတော့လူချမ်းသာကြီးတတိယဖြစ်တာပိစေကဗုဒ္ဓရှင်သူမြတ်ကိုလူခဲ့လို့လူလို့ချမ်းသာတယ်။ဒါညင်းလို့မရတဲ့အရာပဲ။လူရင်ချမ်းသာတယ်။ဟော။အဲ့ဒီလိုလူတဲ့အတွက်ကြောင့်ချမ်းသာတယ်ဒါပေမဲ့လို့စေရနာ၃ဒံမပြည့်ဘူးတဲ့။ ဘုဗ္ဗစေရနာဖြစ်တဲ့မုံစံစေရနာဖြစ်တဲ့အပရစေရနာပြတ်သွားတယ်အပရစေရနာပြတ်သွားတဲ့အကျိုးတရားကတဲ့ချမ်းသာပြီးတော့ချမ်းသာထားတဲ့စီစဉ်ဥစ္စာယရနာတွေကိုမဆားရင်မတောက်ရဲကိုကိုကိုတော့မတရားတဲ့ဘဝရတာချမ်းသာပါလျက်နဲ့ချို့ချို့တဲ့တဲ့နင်းနေရတဲ့ပုံကိုယ်တွေဟာအပရစေရနာပြတ်လို့တဲ့ အပရစေရနာပြက်လို့ချမ်းသာပါလျက်နဲ့ဆင်းရဲနေတာချမ်းသာပါလျက်နဲ့ဆင်းရဲတဲ့ဘဝကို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 တော့မတရားတဲ့ဘဝတွေလောကကြီးမှာတော်တော်တွေ့ရတယ်။ဘာဖြစ်လို့လဲအပရစေရနာပြက်ခဲ့လို့အေးဒါကြောင့်ဒီကနေ့အလုထာယကကြီးဦးတင်းကျော်အလုထာယကမကြီးဒေါ်ကြီးတို့မိသားစုတွေကစေရနာဘလောက်ကောင်းတယ်လဲမေးရင် ဟိုတထုံမြို့ကနေလှမ်းပြီးတော့လှူဒန်းတာဖြစ်တယ်အရှင်ဘုရားနဝကမ္မအလူတော်ငွေတသိန်းချက်ပါရှင်ဘုရားဆွမ်းအတွက်ပဲ၃သုံးလို့တဲ့နေရာမှာအသုံးပြုနိုင်ရန်အတွက်လူတော်ငွေတသိန်းချက်ပါရှင်ဘုရားဆိုပြီးတော့စေရနာတရာတရားထက်ထက်တန်တန်နဲ့လှူဒန်းပေးလိုက်တာဖြစ်တယ်အဲ့ဒီလိုစေရနာကောင်းတဲ့ပုဂ္ဂိုလ်တွေဟာ
ဤကံမုတ်ချကံကောင်းပြီလို့ဆုံးဖြတ်ချက်ချပါစေရနာညံ့ရင်ကံညံ့တတ်တယ်သူများရဲ့အပေါ်မှာစေရနာညံ့တာထားမိရင်ကံညံ့သွားတတ်တယ်စေရနာဆိုးရင်ကံဆိုးတတ်တယ်စေရနာမြန်ဆိုးခဲ့မိရင်တော့အဲ့ဒါကံဆိုးပြီလို့သာမှန်စေရနာကောင်းရင်ကံကောင်းတတ်တယ်အေးအဲ့တော့ဤတရားဒေသနာကိုနာယူကြည်ညိုနေကြတဲ့အလူရှင်အလူမမိသားစုတွေခொနီယသားသမီးတွေဓမ္မမိတ်ဆွေတရားနာပရိသတ်တွေမိမိတို့ရတဲ့ဘဝကလေးမှာမိမိဘဝအကောင်းဆုံးဖြစ်ချင်တဲ့ဆိုရင်စေတနာကောင်းမွေစိတ်ကောင်းနှလုံးကောင်းရှိအောင်ကြိုးစားပြီးတော့စေတနာကောင်းဖို့လုပ်ပါတယ်အဲ့တော့စေတနာကောင်းရင်တော့ကံကောင်းမှာဖြစ်တယ်ကံကောင်းခြင်းရင်စေတနာကောင်းမွေရမယ်နောက်ဆုံးမိမိတို့စေတနာထားတယ်ဆိုတဲ့နေရာမှာတန်ဃာတော်ရှင်သူမြတ်တည်းရဲ့အပေါ်မှာစေတနာထားတာမဟုတ်ဘဲနဲ့ဟိုးခွေးတရိษံလေးတွေရဲ့အပေါ်မှာစေတနာထားရင်တောင်ကံကောင်းသွားတဲ့ဇလန်းတွေအများကြီးရှိပါတယ်စေတနာကောင်းလို့ကံကောင်းသွားတာဒီတပုံကြီးပါပဲဒါကြောင့်တချို့ဆိုရင်တရိษံလေးတွေရဲ့အပေါ်မှာစေတနာထားပြီးတော့ကြွေးကြမွေးကြတယ်အဲ့လိုကြွေးကြမွေးကြလို့စေတနာကောင်းတဲ့ပုဂ္ဂိုလ်တွေဟာကံကောင်းတာတွေလည်းအများကြီးပါဒါကြောင့်အလုဒ္ဒါယကာယီဥတင်ကျော်အလုဒ္ဒါယီကာမယီတော်ကြီးတို့မိသားစုတွေတထုံမြုပ်ကံနေလန်းပြီးတော့လှူဒန်းတဲ့စေတနာဟာနည်းနည်းနော်နော်စေတနာမဟုတ်ပါဘူး။ဒါကြောင့်အလုရှင်များကိုဂုံပြုတဲ့အနေအချင်းကျေးဇူးပြုပေးတာဖြစ်တဲ့စေတနာကောင်းမှကံကောင်းပဲ။အခုစေတနာကောင်းတဲ့အလုရှင်တွေကံကောင်းကြပါစေလို့လည်းပဲဥစဉ်မြန်ထမန်းပြီးတော့ဆန္ဒပြုပါတယ်။ဤတရားဒေသနာကိုနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေအလုံးလည်းပဲစေတနာကောင်းပြီးတော့ကံကောင်းကြတဲ့ပုဂ္ဂိုလ်ဖြစ်ကြပါစေလို့ဆန္ဒပြုပါတယ်။ဒါကြောင့်ဒီထက်မှတ်ကတဆင့်နဲ့တဆင့်မြင်တဲ့မြင်သောလောကီချမ်းသာလောကုတ္တရာချမ်းသာတွေနဲ့ပြည့်စုံမှုရအတွက်ခန္ဓာဉာဏ်စိုက်ပြီးတော့လူကြမယ်ဆိုရင်အလူပိအလူခံနှစ်ဖက်စလုံးကယုံနဲ့နံမှုဖြစ်ပြီးပြည့်လို့ဒုက္ခသစ္စာတိတဲ့ဉာဏ်ကမဂ္ဂသစ္စာတိရာကသမုဒိယသစ္စာနောင်ခန္ဓာမလာရာကနိရောဓသစ္စာလို့နိရောဓသစ္စာကိုမျက်မှောက်ပြုနိုင်မှုရအတွက်ကံမောဉာဏ်ဆင့်လူနိုင်တန်းနိုင်သာသနာပြုနိုင်ရ၍စေရနာကောင်းပြီးတော့ကံအကောင်းဆုံးပုဂ္ဂိုလ်များဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒီနာမမေးမလျောမပေါ်မတန်ထက်တန်သောအပမရတတိတရားဖြင့်အံပါတိထကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်း